sex education lo khore topic phit lo wa ba lo so chano ro nai ngam ma lu ri totaw mya mya si sex education ne patat bi ma pyo ja aw le no di lo chano di ni ai sex education so topic ko pyo ma phit de chao ator yi ko excited phit ni de ya alo ba mingla ba chano ye let's have conversation sa si dia ni chu su lai par de di de ba ma chano wa di a long le sai win za me lo tin ne sex education ဆိုတဲ့ topic ကိုဆွေးနွေးသွားမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဒီ sex education အကြောင်းကိုမပြောခင်ပါ။sex education ဆိုတာဘာလဲဆိုတာကိုကျွန်တော်တို့ကတိတိကျကျသိပြီလားပေါ့နော်။ဒါလေးကိုအရင်ဆုံးကျွန်တော်တို့ဆွေးနွေးကြည့်ကြမယ်။ကျွန်တော် sex education ကဆိုတာဘာလဲဆိုတာကိုကျွန်တော်အရင်ဆုံးဆွေးနွေးကြည့်ကြည့်မယ်။ Okay, sex education ဆိုတာဒီလူတယောက်ရဲ့လိင်မှုနဲ့ပတ်သက်သမျှကိစ္စရပ်တွေကိုသင်ကြားပေးတဲ့လမ်းညွှန်ပေးတဲ့ဘာသာရပ်တစ်ခုဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတယ်။ဆိုတော့အတော်ကြီးကိုခြေပြန်တယ်။လူတယောက်ရဲ့လိင်စိတ်တိမ်ညွတ်မှုတွေပြောမလား။လိင်ကျန်းမာရေးနဲ့ပတ်သက်တာတွေပြောမလား။ပြီးရင်sexual desires တွေပြီးရင် couples တွေမှာဆို sexual sexual compatibility တွေဒါတွေအစားရှိတဲ့ကိစ္စတွေအားလုံးကကျွန်တော်တို့ဒီsex education stem မှာပါတယ်လို့ကျွန်တော်ကပြောလို့ရတယ်ဗျ။နောက်ဆုံးပြောရရင်ဗျာဒီ sex education ဆိုတာဒီနိုင်ငံတစ်နိုင်ငံအတွက်အင်မတန်မှကိုအရေးကြီးတဲ့ကိစ္စတရားဖြစ်တယ်လို့ပြောလို့ရတယ်။ဘာလို့လဲဆိုတော့နိုင်ငံတစ်နိုင်ငံရဲ့ဒီကလေးမွေးဖွားနှုန်းတွေပေါ့နော်။အဲ့ဒါတွေကတော်တော်ကြီးကိုအရေးကြီးတဲ့နိုင်ငံတစ်နိုင်ငံရဲ့ populations ဘယ်လောက်ရှိရဲဆိုတာ။ဆိုတော့အဲ့လူတွေကလေးမွေးဖွားမှုနှုန်းတက်တာကျတာတွေဒီဒီ sex education ပေးမှုမပေးမှုပေါ်မှာလည်းအများကြီးသက်ဆိုင်တယ်လို့ကျွန်တော်တို့ရဲ့ဒီနိုင်ငံရဲ့လူဦးရေလိုအပ်ချက်ပေါ်မှာတက်ရောက်မှုတွေအများကြီးရှိတယ်။ဒါကြောင့် sex education ဆိုရဲအဲ့ဟိုဘာသာရပ်တည်ပညာရပ်တည်အတော်ကြီးကိုအရေးကြီးတဲ့အရာတစ်ခုဖြစ်တယ်လို့ကျွန်တော်တို့ကပြောလို့ရတယ်ဗျ။ပြီးတော့ခုနကျွန်တော်ပြောလို့ပေါ့နော်ဒီ sex education ဆိုရဲအရာကဒီတော်တော်ကြီးကိုခြေပြန့်တဲ့ဘာသာရပ်တစ်ခုလို့ကျွန်တော်တို့ကပြောလို့ရတယ်။ဘာလို့ဆိုလူတယောက်ရဲ့ sexuality ကိုလေ့လာရတဲ့ဟာဖြစ်တဲ့အတွက်ကြောင့်မလို့အဲ့မှာ sexuality လို့ပြောလိုက်တာနဲ့ကျွန်တော်တို့ psychology နဲ့သွားချိန်နေပြီဆိုတော့အဲ့လိုဆက်နွယ်နေတဲ့ psychology နဲ့ဆက်နွယ်နေတဲ့ဘာသာရပ်ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ဟို scope ကအရန်ကြီးကိုကျယ်လွန်းနေဗျပြီးတော့ဟိုခုနကကျွန်တော်အစမှာပြောလို့ဒီ couple stream မှာပေါ့နော်အထူးသဖြင့်ဒီအိမ်အောင်ဘက်တွေဖြစ်ဖြစ် relationship မှာဖြစ်ဖြစ်ဒီ couples တွေရဲ့ sexual compatibility ပေါ့နော်အဲ့ဒါအရင်ကိုအရေးကြီးလာအခုနောက်ပိုင်းမှာဆိုပို့ပြီးတော့အရေးကြီးလာတယ်ဘာလို့ဆိုအရင်တော့ကတော့လူတယောက်ကလိမ်မှုနဲ့ပတ်တိုင်သူဘာလို့သဘောကျတယ်အထူးသဖြင့် main ကလေးတွေဆိုရင်ဘာလို့သဘောကျတယ်ဘာလို့သဘောမကျဘူးအဆရှိတဲ့သူပြောလိပြောထားမရှိကြဘူးဒါပေမဲ့ဒီခေတ်မှာပွင့်လင်းလာတဲ့အချိန်မှာလူတွေကဒီကိုယ်နဲ့ใกล้ညီတဲ့စိတ်ခံစားမှုတွေရှိလားကိုယ်နဲ့ใกล้ညီတဲ့ desires တွေရှိလားမရှိဘူးလားဒါမျိုးတွေပေါ့နော်ဒါလည်းအိမ်အောင်ကြီးမှာဟိုအိမ်အောင်ကြီးလို့ဟာမျိုးမှာ relationship မှာရေရှည်မှာဆိုရင် big issue ဖြစ်လာနိုင်ကြီးရှိရအောင်ဆိုတော့ဗျာအဲ့လိုမျိုးဟိုဒီ compatibility တွေကိုသိဖို့နားလည်ဖို့ဆိုရဲဟာလဲ sexual education ကိုရှိနေမှာဒီ sex education ကိုရှိနေမှာသိရမှာအောင်အဲ့လိုသိမှလဲကျွန်တော်တို့ကဒီပျော်ရွှင်ဖွယ်ကောင်းတဲ့ sexual life ဒီ relationship life တခုကိုကျွန်တော်ကဖန်တီးလို့ရမှာလीနော်နောက်ထပ်တစ်ချက်ကြတော့လေကျွန်တော်တို့ဒီ sex education လို့ပြောလိုက်တာ ਨੇ လူတွေတော်တော်များများထင်ကြလိမ်မှုနဲ့ပတ်သက်တဲ့ကိစ္စတစ်ခုပဲလို့ဆိုတာ sex education လို့ထင်တာတကယ်တော့အဲ့လိုမဟုတ်ဘူးလိမ်နဲ့ပတ်သက်တဲ့ကျန်းမာရေးအသိပညာတွေဆိုတာလေဒါ sex education နဲ့တိုက်ရိုက်ကြည့်ကိုသက်ဆိုင်နေတယ်ကျွန်တော်တို့ငငယ်တုန်းကလေကျွန်တော်တို့ငငယ်တုန်းကဆိုတော့ဒီ10နှစ်အောက်ဝင်းကျင်လောက်တုန်းကကျွန်တော်တို့ဒီရွာတွေနယ်တွေဘက်ကကျောင်းတွေကိုဒီကျန်းမာရေးဌာနတွေကနေလာပြီးတော့မှဒီကျောင်းမှရှိဆယ်ကျော်သက်အထူးသဖြင့်ယောက်ျားလေးတွေကျောင်းသားတွေကိုလူဘိုးဘဝင်စားကျောင်းသားတွေကိုသူကဒီကွန်ဒုံမှုကိုဘလို့အသုံးပြုရတယ်လို့ပြီးရင်ဒီလိန်ချမ်းမာရေးနဲ့ပတ်သက်တဲ့အသိပညာပေးမှုတွေပြီးကွန်ဒုံအသုံးပြုပုံ demonstration လုပ်ပြတာတွေအဲ့မျိုးတွေရှိခဲ့တယ်ကျွန်တော်တို့ဒီလူဘိုးဘဝင်တဲ့အချိန်ရောက်တဲ့အချိန်မှာအဲ့အစီအစဉ်တွေတော့ဟိုမတွေ့ရတော့ဘူးပေါ့နော်လာပြီးတော့ပြန်ပေးတာမျိုးလဲမကြုံဘူးလိုက်ဘူးပေါ့နော်ဆိုတော့တကယ်တော့အဲ့ဒါတကယ်ကိုကောင်းတဲ့ဟိုအစီအစဉ်တစ်ခုပြဘာကြောင့်များရက်တန်သွားလဲတော့မသိဘူးဆိုတော့လူတယောက်မှာဒီလိန်နဲ့ပတ်သက်တဲ့ယောဂတွေဟိုဘလို့ကာကွယ်ရမယ်လိန်နဲ့ပတ်သက်တဲ့ကျန်းမာရေးကိုဘလို့ယူဆရမယ်ဆိုတာသိဖို့ပါဒီ sex education ကမရှိမဖြစ်
သိထားဖို့လိုတဲ့အရာတစ်ခုဖြစ်နေတယ်ဗျ။ကျွန်တော်တို့ရဲ့ဒီ society မှာအထူးသဖြင့်ကျွန်တော်တို့ဒီအရှေ့တိုင်းနေရဲ့ society မှာအလိမ်နဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်မပြောရအောင်မဆွေးနေရအောင်အရင်ကထော်ဘူးဖြစ်တာပေါ့နော်။ဒါပေမဲ့အဲ့လိုမျိုးမဆွေးနေမပြောကြတဲ့အကြောင်းမလို့ဘာဖြစ်လဲဆိုတော့ကျွန်တော်တို့လူငယ်တွေကြားမှာ misinformed တွေအရန်ဖြစ်တယ်။ဟောကျွန်တော်တို့ဒီကလေးဘဝမှာဖြစ်ဖြစ်ဆယ်ကျော်သက်ဘဝမှာဖြစ်ဖြစ်ကျွန်တော်တို့ကိုဒီဟာတွေနဲ့ပတ်သက်ပြီးတော့မှန်ကန်တဲ့လမ်းညွှန်မှုမရှိဘူး။မှန်ကန်တဲ့ information ပေးတာမျိုးတွေမရှိဘူး။ဆိုတော့ကျွန်တော်တို့ကဘယ်သူတွေရဲ့စကားကိုနားထောင်ရလဲဆိုတော့အဲ့အချိန်မှာလူမျိုးတွေဖြစ်နေတဲ့အကူအညီတွေသူတို့နည်းနည်းအသက်ကြီးတဲ့အကူအညီတွေပေါ့နော်အထူးသဖြင့်သူတို့ရဲ့စကားကိုနားထောင်ရတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကလည်းသူတို့တီးတလောက်တက်တလောက်ကလေးနဲ့ပြောကြတာဆိုတော့အခုချိန်မှာပြန်စဉ်းစားလိုက်ရင်သူတို့ပြောတဲ့ဟာတွေကလုံးဝကိုမမှန်ကန်တဲ့ information တွေကိုပေးထားတာများနေတယ်။အထူးသဖြင့်သူတို့ဒီမိန်းကလေးတယောက်နဲ့ပတ်သက်တဲ့ဟိုမိန်းကလေးရဲ့ဒီ sexual နဲ့ပတ်သက်တဲ့ဟာလိင်စိတ်နဲ့ပတ်သက်တဲ့ဟာတွေသူတို့ describe လုပ်တဲ့ဟာတွေသူတို့ပြောတဲ့ဟာတွေအကုန်လုံးက misinform နေကြီးပဲ။ဆိုတော့အခုချိန်ဒီလေအဲ့လိုမျိုးတွေကနယ်တွေမှာအများကြီးရှိသေးတယ်။အဲ့ဒါကြီးကိုသာတကယ်ယုံကြည်လက်ခံသွားတဲ့လူတယောက်မှဆိုရင်အဲ့လိုမျိုးလူငယ်တွေမှာဆိုရင်မမသိတဲ့အမားမျိုးကိုကျူးလွန်မိတတ်ကြတာတွေဖြစ်တယ်။အဲ့ဒါတွေကဘာကြောင့်ဖြစ်သွားလဲဆိုဒီ sex education မရှိတာရဲ့ misinform ဖြစ်တာတွေရဲ့ဒါတွေကတိတ်ဝမ်းနေဖို့ကောင်းတဲ့ကိစ္စတွေပေါ့နော်။အဲ right time မှာ right education တခုကိုကျွန်တော်တို့ပေးနိုင်မယ်ဆိုရင်ဒီလိုမျိုးအမားတွေကျူးလွန်မှုတွေကယုံနေသွားနိုင်ကြတော့ရှိတာပေါ့နော်။တကယ်တော့ဗျာဒီ sex education ဆိုတဲ့အရာကိုကျွန်တော်တို့ဒီကျောင်းတွေမှာပေါ့နော်။ကျောင်းတွေမှာကဘာသာရပ်တခုအနေနဲ့သင်ကြားပေးဖို့လိုအပ်တယ်။ဆိုတော့ဟိုခုနကကျွန်တော်ပြောလို့ sex education ဆိုတာဒီလိင်ကိစ္စကိုဘယ်လိုပြုမူရတယ်ဆိုတဲ့ဟာကြီးကိုဟိုသင်ပေးတဲ့ဘာသာရပ်တစ်ခုလည်းမဟုတ်ဘူးလေနော်ပြီးရင် sex education ပြီးတယ်ဆိုတာဒီသူ့အရွယ်နဲ့သူ့အတွက်လိုအပ်တဲ့ပညာရဲ့နေကိုကျွန်တော်တို့က right time right education ဆိုတဲ့ဟာမျိုးတွေရှိတယ်ဆိုကြပါစို့ကျွန်တော်တို့က6နှစ်အရွယ်ကလေးကိုသွားပြီးတော့ condom အသုံးပြုနေသင်စရာမလိုဘူးဒါပေမဲ့လူပြပေါ်ဝင်နေတဲ့ကလေးကိုကျွန်တော်တို့ကအသင်ပေးဖို့လိုတာပေါ့6နှစ်အရွယ်ကလေးကိုဆိုရင်ဒါ education နဲ့ပတ်သက်တဲ့ဥပမာသူတို့ရဲ့ body parts တွေနဲ့ပတ်သက်တာတွေဒီ private part တွေနဲ့ပတ်သက်ပြီးရင်ဘလူကာကွယ်ရမယ်ဆိုတာလူတွေလာကန်တာမျိုးထိတွေ့တာမျိုးလက်မခံဖို့တွေဘလူ respond လုပ်ရမယ်ဆိုတာတွေပြီးရင်ဒီလိမ်မှုနဲ့ပတ်သက်တဲ့ကျန်းမာရေးကိစ္စကိုဘလူဂယူဆိုင်ရမယ်ဆိုတာတွေဒါမျိုးလေးတွေကိုကျွန်တော်ကသူ့အသက်ရွယ်လိုက်သူသင်ပေးသွားဖို့လိုတယ်ဆိုတော့ဒါတွေသိထားရင်ဆိုဘဝတစ်လျှောက်လုံးမှာအသုံးဝင်တဲ့ပညာရဲ့တစ်ခုဖြစ်လာမှာတော့ဟိုပြောချင်တာတော့ဗျာ sex education ဆိုတာဒီသူ့အရွယ်နဲ့သူတင်ပေးရတဲ့ဘာသာရပ်တစ်ခုဖြစ်တယ် sex education တင်ပေးတယ်ဟာငါတင်ပေးမယ်ဆိုပြီးတော့လဲတော့ပြီးတော့အကုန်လုံးရှိရှိသမျှအကြီးကိုကလေးငယ်တွေရေခေါင်းတွေပထဲဖို့မဟုတ်သူ့အရွယ်သူ့လိုအပ်တဲ့အသိပညာဒါမျိုးလေးကိုပေးဖို့ပဲဗျာပြီးရင်ဒီ sex education နဲ့ပတ်သက်ပြီးတော့နောက်ထပ်အရေးကြီးတဲ့အချက်တစ်ချက်ကဘာလဲဆိုတော့ဒီ sexual violence ဖြစ်ခံရတဲ့ကိစ္စတွေကျွန်တော်ဒီdomestic violence နဲ့ပတ်သက်ပြီးတော့ပြောတဲ့ topic မှာလည်းဒီကိစ္စကိုကျွန်တော်ပြောပြီးပြီကျွန်တော်တို့လိင်အကြမ်းဖက်ခံရတဲ့ဆိုတာရှိရယောက်ျားလေးနေနေမိန်းကလေးနေနေအကြမ်းဖက်ခံရတယ်ဆိုတာရှိရယ်အကြမ်းဖက်ခံရတဲ့သူတွေဒီငါဒီလိင်အကြမ်းဖက်ခံနေရပါလားဆိုတာမသိနေဘူးအဲ့ဒါမသိရတဲ့အကြောင်းရင်းကဘာလဲဆိုတော့ sex education through မှာမရှိနေလို့အဲကျွန်တော်တို့မှာ sex education ရဲ့အသိပညာတွေလုံလုံလောက်လောက်ရှိနေမယ်ဆိုတော့ကို sexually တရားရောက်ကလာပြီး violence လုပ်တယ်ဆိုရင်ကျွန်တော်တို့ကဘယ်လို cover လုပ်ရမလဲဘယ်လို action ယူရမလဲဆိုတော့ကျွန်တော်ကောင်းကောင်းသိနိုင်တယ်ပေါ့နော်ဒါအင်မတန်အရေးကြီးတဲ့အချက်ထဲမှာပါပါတယ်ဆိုတော့ဗျာဒီလောက်ဆိုရင် sex education ဆိုတာဘာလဲဆိုတာလည်းဟိုတိုင်းကြတစ်ခုရှိတော့နားလည်လိမ့်မယ်လို့ကျွန်တော်မြင်မိပါတယ်ဆိုတော့မေးစရာရှိရယ်အကိုရဲ့ကလေးကိုငါဘာသင်ပေးရမလဲဆိုပြီးတော့လာမေးမယ်ဆိုရင်ကျွန်တော်မသိဘူးလို့ဖြေရပါလိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ sex education နဲ့ပတ်သက်ပြီးတော့ကျွန်တော် profession မဟုတ်ဘူးဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ထုတ်ထားတဲ့စာအုပ်တွေဆိုတာရှိရယ်နိုင်ငံတကာမှာရောဘာသာပြန်တွေရောရှိပါလိမ့်မယ်ကျွန်တော်တိတိကျကျတော့မပြောတော့ဘူးပေါ့နော်နိုင်ငံတကာမှာရောတည်ကြတယ်ရှိတယ်အဲ့လိုမျိုးတွေတွေကနေပြီးတော့မှမိဘတွေကိုယ်တိုင်ကသူတို့မသိဘူးဆိုရင်သိရဲ့ဆရာဆရာမတွေဒါမှမဟုတ်တက်သိတဲ့လူတွေနဲ့ consult လုပ်ပြီးတော့ blue educate လုပ်ပေးရမယ်ဆိုတဲ့ဟာမျိုးတွေကိုလေ့လာဖို့လိုအပ်တာပေါ့နော်ဟုတ်တကယ်လေ့လာခြင်းနဲ့တကယ်သင်ပေးခြင်းနဲ့ဆိုအရင်မခက်ခဲပါဘူးကျွန်တော် Google မှာတစ်ချက်လောက်တောက်လိုက်တာနဲ့ကျွန်တော်လိုချင်တဲ့ information တွေအများကြီးရလာမှာပဲအသက်ရွယ်ဘယ်လိုသင်ပေးရမလဲဆိုတာအများကြီးထွက်လာတယ်ဆိုတော့ကိုယ့်ရဲ့သားသမီးတွေရဲ့အနာဂတ်ကိုယ့်ရဲ့သားသမီးတွေရဲ့ရေရှည် lifelong ဒီ happiness အတွက်ပေါ့နော်ဒီ sex education ကိုသင်ပေးကြပါဒီ sex education နဲ့ပတ်သက်ပြီးတော့လည်း aware ဖြစ်နေဖို့လိုအပ်တယ်လို့ကျွန်တော်မြင်တယ်ဆိုတော့ကျွန်တော်ဆွေးနွေးချင်တာတော့ဒီလောက်ပါပဲခင်ဗျားတို့ရဲ့အမြင်တွေကိုလည်း
sex education နဲ့ပတ်သက်ပြီးဘယ်လိုနေနေလဲဆိုတော့အောက်က comment မှာဝင်ပြီးမှတ်ပေးကြပါအောင်ခင်ဗျားတို့ရဲ့ comment တွေဖတ်ဖို့အတွက်လည်းကျွန်တော် very excited ဖြစ်နေပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာတွေ့ကြပါမယ်